ဒီလို silent strike တို့ white campaign လို့ဆိုတာလူလူကိုယုံလို့လုပ်တဲ့လှုပ်ရှားမှုတွေဖြစ်တယ်ဒီသုံးနှစ်တာကာလပတ်လုံးမှာကျွန်တော်တို့အတွက်လွယ်ကူတဲ့ရက်ဆိုတာတစ်ရက်မှမရှိရဘူးရက်တိုင်းရက်တိုင်းဟာကျွန်တော်တို့အတွက်ဟိုခက်ခက်ခဲခဲပြပြမဲ့ယုံကံဖြစ်တန်းခဲ့ကြတာပဲ2023မှာကျွန်တော်တို့ကဟိုစစ်တက်ခဲ့အားနည်းကြဆုံးမှုတွေကိုကျွန်တော်တို့လူလူတွေပြည့်ပြည့်စုံစုံနော်ရှင်းရှင်းလင်းလင်းကိုမြင်ခဲ့ရတယ်လို့ကျွန်တော်တို့ပြောလို့ရတယ်2024မှာဆိုတဲ့ဒီမြင်ကွင်းတွေစစ်တက်ခဲ့အားနည်းမှုစစ်တက်ခဲ့ကြဆုံးမှုတွေပိုပြီးမြင်လာရဖို့ရှိတယ်လူလူမထောက်ကန်တဲ့စစ်တက်ဟာကြာဆုံးရမှာပဲလူလူမထောက်ကန်တဲ့စစ်ပွဲဟာအဆုံးနဲ့ပြန်ရမှာပဲကျွန်တော်တို့ရဲ့လူလူလွတ်မြောက်ရေးတိုက်ပွဲကြီးတာမဟုတ်ကြအောင်ဝယ်ဆင်ရပါလိမ့်မယ်လူလူရဲတော်ကကြီးတာမဟုတ်ကြအောင်ရပါလိမ့်မယ်လူလူရဲတော်ကကြီးတာမဟုတ်ကြအောင်လူလူရဲတော်ကကြီးတာမဟုတ်ကြအောင်ဆရာတိန်းက3နှစ်ပြည့်ဖေဖော်ဝါရီတည့်ရက်မှာရန်ကုန်ပါဝင်မြန်မာပြည်ရဲ့အတွင်းကပြည်ပမှာလှုပ်ရှားမှုတွေပေါ်ဆောင်မှုအတွက်အတန်တွေခက်စစ်စစ်ကြားရတယ်လေခုနလေးတို့ဘာတွေများဟိုလုပ်နေကြလဲခင်ဗျာအဓိကကတော့စစ်ကောင်စီအလုံးစုံပြတ်သုံးရေးအတွက်ကျွန်တော်တို့ကမိခုံရန်ကုန်တိုက်ပွဲဝင်ရမယ်ဆိုတဲ့သတင်းစကားကိုကျွန်တော်တို့ပေးပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့တပိတ်စာသားတပိတ်ကြွကြော်တန်ဒီ3နှစ်ပြည့်အတွက်ကလည်းဒါအဆုံးသက်အောင်ပွဲတွေစီဒူဒူလိုင်းနေနဲ့တက်ဆုံဒါဖွင့်ကြောကွန်ဖရင့်ချီဆိုပြီးတော့မှကျွန်တော်တို့ဒါ3နှစ်ပြည့်မှာတော့အားလုံးဘက်ပေါင်းဆောင်အနေမှာစစ်ကောင်စီကိုကျွန်တော်တို့ဒါပို့ပြီးတော့အားနေသွားအောင်ပို့ပြီးကြာဆုံးအောင်ကျွန်တော်တို့တိုက်ရမယ်နှစ်လို့ကျွန်တော်တို့ပိုင်းဖြည့်ယုံကြည်ထားတယ်အဲ့ယုံကြည်တဲ့အတိုင်းကျွန်တော်တို့ဆက်ပြီးတော့သွားဖို့ရှိတယ်ဒါကတော့ကျွန်တော်တို့ concept ပိုင်း message ပိုင်းပေါ့နော်ဆိုတော့နောက်တစ်ခုကတော့ဒီ3နှစ်ပြည့်မှာကျွန်တော်တို့ဒါ silence strike နဲ့ white campaign မှာလူထုပါဝင်ဖို့အတွက်ကျွန်တော်တို့ရေးစပြီးတော့မှစီယုံလုံးဆောင်မှုတွေလုပ်နေပြီလို့ပြောလို့ရတယ်ဟို silence strike ကတော့ဒါပြောရမယ်ဆိုရင်လူထုတိုင်းမှာ၅ချိန်မြောက်လှုပ်ရှားမှုဖြစ်တာကျွန်တော်တို့လုံစွာစီးယုံနေတာဖြစ်တယ်ခေါ့နော်ရှေ့မှာလည်းလှုပ်ရှားမှုတိုင်းလှုပ်ရှားမှုတိုင်းမှာတော့ဘီသူကတက်တက်ကြွကြွပါဝင်ခဲ့ကြတာဖြစ်ပါတယ်ဆိုတော့ဒီနှစ်မှာလည်းကျွန်တော်တို့ကဒါပြည်တွင်းလှုပ်ရှားမှုအနေနဲ့ဆိုရင်တော့အတန်တိတ်တပိတ်ကိုကျွန်တော်တို့ဒါပေါ်ဆောင်မှုအတွက်လုံစွာနေပါတယ်နောက်တစ်ခုကတော့ white campaign ဖြစ်ပါတယ် white campaign ကတော့ဒါကျွန်တော်တို့ပြည်တွင်းပြည်ပအားလုံးဟန်ချက်ညီပူးပေါင်းပါဝင်ကြဖို့ကျွန်တော်တို့မျှော်လင့်ပါတယ်အဓိကကတော့ white campaign မှာကျွန်တော်တို့ကဟို white campaign နဲ့ပတ်သက်တဲ့တောင်းဆိုချက်တွေလည်းရှိပါတယ်ဆိုတော့ဒီ new dollar line ရေးမှာတော့ကျွန်တော်တို့ဒါလူလူတရလုံးပါဝင်နိုင်တဲ့လူလုံရှာမှုတွေဒါလူလူတပိတ်တိုက်ပွဲအနေနဲ့ကျွန်တော်တို့ဒီ white campaign နဲ့ silent strike ကိုကျွန်တော်တို့လူတို့ကိုပါဝင်ဖို့အတွက်လှုံ့ဆော်စီရင်နေကြတာဖြစ်ပါတယ်ခင်ဗျအတန်တေး silent debate ဆိုတာဗာလဲပြီးတော့ white campaign ဆိုတာဗာလဲလူတို့ကရောဘယ်လိုပါဝင်ပြီးတော့နော်ဟိုဟိုဆောင်ရွက်တော့ရမလဲဟုတ် silent strike ကတော့ဒါလူတို့အတွက်မစိမ့်တဲ့လှုံ့ဆော်မှုတွေပြောတာမဲ့လူလူချင်းသိပြီးလှုံ့ဆော်မှုဖြစ်တယ်လူလူလည်းရင်းနှီးပြီးသားဖြစ်တယ်လို့ရန်သူကလည်းဒီလှုံ့ဆော်မှုလှုံ့ဆော်တိုင်းမှာတတော်ကိုဟိုဟိုရုပ်ရုပ်မှမှာရဲရဲဆက်ဆက်ဒါဟိုလူတို့ပုံမှာဖိနှိပ်တဲ့ပုံစံတွေရာလဲကြာကျွန်တော်တို့ရှေ့မှာရှိရပါတယ်အဲ့တော့ silent strike ကတော့ကျွန်တော်ဒီတစ်ခေါက်ကျွန်တော်တို့လူတို့ကိုလုံးစွတ်ထားတာတော့မနက်7နာရီကနေညနေ6နာရီထိလုံးဝတန်းမာတွေပုံမှာအပြင်မထွက်ဘဲနဲ့ကိုယ်အိမ်ကိုယ်အမိုးเนาะဒီကိုယ်ဆိုင်ထဲမှာပဲနေပြီးတော့မှဒီ silent strike မှာပူးပေါင်းပါဝင်ကြဖို့ကျွန်တော်တို့လုံးစွတ်ထားပါတယ်ဒါတစ်ခုပေါ့เนาะ white campaign မှာ white campaign ကတော့အဓိကတော့ကျွန်တော်တို့အဖြူရောင်အင်ဂျီဒါအဖြူရောင်တင်ကြတာတွေကိုစင်မြန်းပြီးတော့မှအဲဒါတည့်ရက်နေ့ညစပြီးတော့မှအပတ်စဉ်တင်လာနေတိုင်းလှုပ်ရှားသွားဖို့ကျွန်တော်တို့ဒါလုံ့ဆော်ထားပါတယ်အဓိကတော့ white campaign ကကျွန်တော်တို့2006ခုနှစ်တုန်းကဒါကုကြဆုံးသွားပြီဖြစ်တဲ့ဒါ88မျိုးဆက်ចောင်းသားកောင်းဆောင်ကိုချင်းမီတို့เนาะ88မျိုးဆက်ចောင်းသားတွေအပါအဝင်အဲ့တုန်းကရှိခဲ့တဲ့ចောင်းသားမျိုးဆက်တွေတကြွလှုပ်ရှားသူတွေကနေပြီးတော့မှဒီနိုင်ငံကြီးအကျဉ်းသားပေါ့เนาะဒေါ်နန်းစုကြည်ကိုကွန်မြူနတီနိုင်ငံတကာနိုင်ငံကြီးအကျဉ်းသားလွတ်မြောက်ရေးအတွက်ဆိုပြီးတော့ဒါ2006ခုနှစ်မှာ signature campaign နဲ့ white campaign ကိုဒါဆောင်ရွက်ခဲ့ကြတယ်တော်တော်လေးတိရောက်ပြင်းထန်တဲ့လှုပ်ရှားမှုဖြစ်ခဲ့တယ်လို့ကျွန်တော်တို့အမှတ်မိနေပါတယ်အခု18နှစ်အကြာမှာကျွန်တော်တို့ကပြန်ပြီးတော့မှ2024ခုနှစ်မှာဒီ white campaign ကိုကျွန်တော်တို့ပုံဖော်ကြဖို့အတွက်တုံ့ဆော်စီရင်နေတာဖြစ်ပါတယ် white campaign ကိုကျွန်တော်တို့ပြည်တွင်းပြည်ပအပတ်စဉ်တင်းလာနေတဲ့ဟန်ချက်ညီပုံဖော်သွားဖို့ကျွန်တော်တို့လုံဆောင်နေတယ်အဓိက white campaign မှာတောင်းဆိုချက်3ချက်ရှိပါတယ်ပရမတ်ချက်ကတော့ဒီမြေပြင်တိုက်ပွဲတွေမှာเนาะအတာမရတော့တဲ့เนาะဘက်ဘက်ကဒါအရှုံးနဲ့ရင်ဆိုင်နေရတဲ့စစ်တပ်ဟာဒီလေကြောင်းပစ်ကူတွေကိုဒါเนาะလေကြောင်းကပုံကျဲမှုတွေဒါအဓိကထားပြီးတော့မှဟိုတိုက်ခိုက်နေတဲ့ပုံမှာရှိတယ်တော်လိုင်းအင်အားစုတွေကိုတစ်ဖက်ကလည်းဒီလိုမျိုးလေချောင်းပုံကျဲမှုတွေကြောင့်ကျွန်တော်တို့ရဲ့အရက်သားပြည်သူတွေအများကြီးထိခိုက်ပျက်စီးကြရပါတယ်ဆိုတော့ဒါကြောင့်စစ်ကောင်စီကိုစစ်ရေးရောเนาะကျွန်တော်တို့ရဲ့ပြည်သူတွေဒီလိုမျိုးဟိုတေကြီးပျက်စီးနေကြတာတွေကိုတားဆီးနိုင်ဖို့အတွက်နိုင်ငံတကာအစိုးရနဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုကျွန်တော်တို့ကဒါမြန်မာเนาะစစ်အုပ်စုရှိကိုလေရင်စီတွေပေးပို့တင်သွင်းရောင်းချနေတာပေါ့အမြန်ဆုံးချက်တန်းပိတ်ဆို့အကြီးကိုကျွန်တော်တို့လူတို့ကwide campaign အနေနဲ့တက်ဆင်တောင်းဆိုရတာတစ်ချက်ပေါ့ဒုတိယတစ်ချက်ကတော့ကျွန်တော်တို့ဒါအခုစစ်ကောင်စီကသူ့ရဲ့နိုင်ငံခြားအရေးငွေနည်းနေတာတွေကိုဒါသူက
ပြည်ပမှာရှိတဲ့ကျွန်တော်တို့မြန်မာနိုင်ငံသားတွေရှိရမယ်မတရားသဖြင့်အခွန်ထုတ်တွေတိုးကောက်ပြီးတော့မှဟိုတိုင်ကြားငွေဖြည့်ဖို့ကြံနေပေါ့ဗျာအဲ့တော့ကျွန်တော်တို့ဒါပြည်ပရောက်မြန်မာတွေအနေနဲ့စစ်ကောင်စီကလှမ်းလာတဲ့အတွေ့အကြုံအခွန်တွေနဲ့ပတ်သက်ပြီးတော့မှအဆောင်ပဲနဲ့တပိတ်မှောက်ကြဖို့ကျွန်တော်တို့ကဒါလုံလောက်စည်းရုံးနေအနေနဲ့ white campaign ကိုဆောင်ရတယ်နောက်ဆုံးတစ်ချက်ကတော့ဒါကျွန်တော်တို့30 29ဆက်စင်ရေးအပြီးမှာကျွန်တော်တို့ဒါလူတို့လှူရှာမှုအနေနဲ့ပုံပေါ်ခဲ့တာရှိပါတယ်အဓိကတော့ဒီစစ်ဗိုလ်ချုပ်တွေလက်အောက်မှာတာဝန်ထမ်းဆောင်နေကြတဲ့မြန်မာတပ်မတော်သားတွေအနေနဲ့လက်နက်ချဖို့အလင်းဝင်ဖို့เนาะပြည်သူရင်ဝင်ပုံဝင်ဖို့ပြည်သူဘက်ကိုပူးပေါင်းဖို့ကျွန်တော်တို့လုံဆောင်ခဲ့ကြပါတယ် on the way လှူရှာမှုတွေပေါ့အခုတစ်ခေါက်မှာလည်းပဲဒီ white campaign မှာကျွန်တော်တို့ကဒီမြမစစ်ဘိုလ်ချုပ်တွေလက်အောက်မှာတော့တိုင်းပြည်တော်ပေါ်တက်မတော်တော်ပေါ်အနာဂတ်မရှိတော့အဲ့တော့เนาะပြည်သူ့ဘက်ကိုအမြန်ဆုံးပူးပေါင်းပါဝင်ပြီးတော့တိုင်းပြည်နဲ့တက်မတော်ကိုဖက်ဒရယ်အခြေခံမှုတွေနဲ့ပြန်တည်ဆောက်ဖို့အတွက်ဒါပြည်သူ့ဘက်ကိုเนาะမြမတက်မတော်သားတွေအမြန်ဆုံးခုဝင်ကြပါဆိုတဲ့တရင်စကားတုံ့ဆော်စီရုံးမှုကျွန်တော်တို့ပေးပါတယ်ဒီရွေချက်၃ချက်နဲ့ကျွန်တော်တို့ white campaign ကိုအပတ်စဉ်ပြင်းလာနေတိုင်းမှာလှုပ်ရှားတော့ဖို့ကျွန်တော်ရည်ရွယ်ထားပါတယ်ဟုတ်ကဲ့ silent debate ကကျွန်တော်တို့အရင်ကလည်းဟိုဆင်နွှဲခဲ့တဲ့အချိန်တွေရှိရယ်ဆိုတော့အခုတစ်ခေါက်ကကုနန်းလင်းတို့ဘက်ကဘာရီမျောလင့်ထားလဲဒီစစ်တပ်ဘက်ကဘယ်လိုထုတ်ပြန်လာမယ်လို့ဟောယူဆထားတယ်လဲပြီးတော့အရင်ကကဒီ silent debate ကဘယ်လောက်ထိအောင်မြင်ခဲ့တယ်လဲအဓိကပြည်တွင်းမှာရှိရပြည်သူတွေကိုကုနန်းလင်းတို့ဘာများပြောချင်လဲခင်ဗျာဟုတ်ကဲ့ဒီ internet debate silent strike ကတော့ကျွန်တော်တို့ရှိမှာ၄ချိန်ထောင်ရခဲ့ကြတယ်အဲ့၄ချိန်လုံးမှာပြည်သူတို့ရဲ့ပါဝင်မှုကတကယ်ကိုအမှန်ကန်တယ်ကဘာကပါအော်ချတဲ့ဒီကဘာကပါအန်အော်လီစားလောက်တဲ့ဒီလူတို့ကဟိုပြည်နှိမ်မှုတွေကြာကြက်တဲမှုတွေကြာနေပါဝင်ခဲ့ကြကြတာဒါကျွန်တော်တို့ပြည်သူတွေအားလုံးမှတ်မိနေကြမှာဖြစ်ပါတယ်ဆိုတော့ဒီနှစ်မှာတော့ကျွန်တော်တို့ကတော့စင်ခေါ်မှုကြီးတယ်လို့ကျွန်တော်တို့ပြောလို့ရတယ်ကျွန်တော်တို့မှာစင်ခေါ်မှုအဓိက၂ချက်ရှိပါတယ်တစ်ချက်ကတော့ပြောရရင်လူတို့ရဲ့လူမှုစီးပွားဘဝအကျက်လေးဖြစ်ပါတယ်ကျွန်တော်တို့ဒါလူတို့ဟာဒီသူ့ရဲ့နေ့စဉ်အထွေထွေကြက်တဲမှုတွေကြာထဲမှာရုန်းကန်နေရတဲ့အတော်ကိုခက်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 ပြင်မမောဗျာနော်တကယ်ကိုရုန်းကန်နေရတဲ့နေသားဖြစ်တယ်မြို့ပေါ်မှာလည်းမြို့ပေါ်အလျှောက်ကြီးလက်မှာလည်းကြီးလက်အလျှောက်เนาะကျွန်တော်တို့ဒါစစ်ပွဲဧရိယာတွေမှာဆိုလည်းပြည်သူတွေရဲ့အသက်တွေ OA နေစီးစိမ်နေရနေ့စဉ်ရဆက်ဟိုထိခိုက်ဆုံးဆုံးမှုတွေရှိနေတယ်ဆိုတော့ဒီလိုမျိုးဒုဒုကြက်တဲနေတဲ့အနေထားမှာဒီလိုမျိုး silent strike ပို့တာဆောင်ရွက်ရတဲ့ကိစ္စကတော်တော်လေးစိန်ခေါ်မှုကြီးရလို့ကျွန်တော်တို့ပြောလို့ရတယ်ဒါတစ်ချက်ပေါ့ဒုတိယချက်ကတော့စစ်တပ်ရဲ့เนาะစစ်ကောင်စစ်အုပ်စုရဲ့မတရားသဖြင့်ပြင်းနေမှုတွေပေါ့เนาะဆိုတော့ဒီဟိုလမ်းပေါ်ထွက်တော့လဲလာတန်းတဲ့ချီဆူဝဲတော့လေစစ်ကောင်စီကကြောက်တယ်ကျွန်တော်တို့တန်းတဲ့ချီပြီးတော့ဒူဒူကကိုယ့်အိမ်မှာကိုနေတိတ်ဆိတ်ကြတော့လေစစ်တပ်ကကြောက်တယ်ဒါကြောင့်ဟိုဟိုတကယ်ကိုဟိုရဲရဲဆက်ဆက်ညီလန်းပေါင်းစုံနဲ့ဒါရှိမှလေကျွန်တော်တို့လူတို့ကိုဖိနေဖို့သူတို့စူးစမ်းခဲ့ကြတာကြည့်လိုက်မယ်ဆိုတော့ဒီနှစ်မှာဆိုတဲ့စစ်ကောင်စီကဟိုပို့ပြီးတော့သူတို့အားနည်းနေတဲ့အချိန်နော်ပို့ပြီးတော့မှသူတို့ရဲ့ကြာရှုံးမှုတွေကတဖြည်းဖြည်းကျွန်တော်တို့လူတို့ကမြင်လာတဲ့အချိန်ဆိုတော့ဟိုပြည်သူကိုပို့ပြီးမဲလာမယ်အနေထားတွေလည်းရှိတယ်လို့ကျွန်တော်တို့သုံးသပ်ပါတယ်ဆိုတော့ဒီလိုအနေထားတွေကိုကျွန်တော်တို့စင်ခေါ်မှုတွေရှိတယ်ဒါပေမဲ့ကျွန်တော်အမြဲတမ်းဒီလှုပ်ရှားမှုလုပ်တိုင်းမှာကျွန်တော်ပြောလို့ရှိတယ်တကယ်လည်းကျွန်တော်စိတ်ထဲကယုံကြည်တာကတော့ဒီလို silent strike တို့ white campaign လို့ဆိုတာလူမှုကိုယုံလို့လုပ်တဲ့လှုပ်ရှားမှုတွေဖြစ်တယ်ဒီသုံးနှစ်တာကာလပတ်လုံးမှာကျွန်တော်တို့အတွက်လွယ်ကူတဲ့ရက်ဆိုတာတရက်မှမရှိရဲ့ရက်တိုင်းရက်တိုင်းဟာကျွန်တော်တို့အတွက်ဟိုခက်ခက်ခဲခဲပြင်ပမဲ့ယုံကန်ဖြစ်တန်းခဲ့ကြတာပဲဖိနှိပ်မှုတွေကြားတယ်အဲ့ဒီကနေပဲကျွန်တော်တို့ကဒီရပောင်းတစ်ထောင်လုံးကိုဖြတ်တန်းပြီးတော့ဒီနေ့ဒီခီးကိုရောက်လာတာဖြစ်တယ်အဲ့တော့ဒီတစ်ခေါက် silent strike မှာလည်းပဲလူတို့ဟာကြက်တဲမှုပေါင်းစုံကြားဖိနှိပ်မှုတွေကြားရနေပဲတကယ်ကိုရွံ့ရွံ့ချွတ်ချွတ်နဲ့နော်လဲနေလင်းအောင်မင်းဆောင်မကြံပါဝင်ကြလိမ့်မယ်လို့ကျွန်တော်ကတော့ယုံတာတယ်ဒီယုံကြည်မှုနဲ့ပဲကျွန်တော်ကလူတို့ကိုမေတ္တာရက်ခံနေလူတို့ကိုစီယုံလုံဆောင်နေကြတာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အတွက်စိန်ခေါ်မှုရှိနေတယ်ဒါပေမဲ့အဲ့စိန်ခေါ်မှုတွေကိုကျွန်တော်လူတို့အားနဲ့လူတို့ရဲ့ညီညွတ်မှုနဲ့ကြော်လွှားနိုင်နိုင်မယ်ကျွန်တော်တို့လူတို့ကတက်တည်ထပ်ပြီးပြလိမ့်မယ်လို့ကျွန်တော်ကတော့ယုံတာပါတယ်ဗျဟုတ်အခုလက်တလို့ဒီမြေပြင်သပိတ်တွေလောက်ကြတာလဲတော်တော်ခက်ခဲလာတယ်လို့သိရတယ်။အဲဆိုတော့ဒီလူငယ်အများစုကလည်းမြေပြင်သပိတ်ထက်လက်နက်ကင်တော်လိုင်းကိုရွေးချယ်သွားကြရတယ်။ကိုနန်းလင်းကိုတိုင်ကဟိုဘာကြောင့်မြေပြင်သပိတ်မှာပဲဟိုဆက်ရှိဖို့ကြိုးစားနေလဲဒီလိုအနေတွေကြားရတယ်။ပြီးတော့ဒီမြေပြင်သပိတ်တွေလောက်ရတာရောဘယ်လောက်ထိအခက်ခဲရှိသလဲ။နော်ဘယ်လိုအနေတွေနဲ့ရင်ဆိုင်ရလဲခင်ဗျာ။ဟုတ်ကဲ့ကျွန်တော်ကတော့ဒီနေရာမှာဟိုမြေပြင်သပိတ်တိုက်ပွဲဆိုတာလေဒါတော့နီးနာတစ်ခုပေါ့နော်။ဆိုတော့ silence strike ဆိုလည်းနီးနာပေါ့ဟလာကျွန်တော်တို့ဒီ wine cock တွေဆိုလည်းနီးနာတစ်ခုဖြစ်တယ်ဒီလိုပဲကျွန်တော်တို့ဒီအာဟိုအခုကျွန်တော်တို့ဒါ defection တို့ lane စီ face ဆိုဟို lane စီတို့ face ဆိုဖြတ်တော့ဖို့ဆိုလည်းဒါနီးနာတွေဖြစ်တယ်ဆိုတော့ဒီနီးနာတွေအားလုံးပေါင်းလိုက်ရင်ဒါလူလူတိုက်ပွဲတနည်းအားဖြင့်ကျွန်တော်တို့ saber resistant ကိုကျွန်တော်တို့ဟိုဟိုပြောလို့ရပါတယ်ဆိုတော့ကျွန်တော်ကတော့ဒီ saber resistant ကဏ္ဍမှာဒီ၃နှစ်တာကာလပတ်လုံးမှာတောက်လျှောက်နော်နီးနာအဖုံဖုံအဆုံဆုံနဲ့ကျွန်တော်တို့ဖြတ်တန်းခဲ့ကြပြီဒီနေ့ဒီ key ကိုကြောက်လာတယ်လို့ပြောလို့ရတယ်ဆိုတော့မြူးတော်လန်ရေးကိုလည်းကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုရင်လွန်ခဲ့တဲ့၃နှစ်ဒီလိုเนาะကာလတွေမှာဆိုရင်ကျွန်တော်တို့လူတို့ဟာတန်ဖုံးတီးလှူရှားမှုတို့ CDN လှူရှားမှုတို့เนาะကျွန်တော်တို့
ဒီလမ်းပေါ်လူလူတိုက်ပွဲတွေနဲ့စပြီးတော့မှလူလူတော်လန်ကြီးကိုကျွန်တော်တို့စတင်ခဲ့ဆိုင်လို့ပြောပြရတယ်ဆို2021ထဲမှာကျွန်တော်တို့ရဲ့လူလူတော်လန်ကြီးဟာအင်မတန်ဘယ်လိုခေါ်မလဲဒီလူလူတိုက်ပွဲတွေအရေးပါပြီးတော့မှဟိုကျွန်တော်တို့အထိရောက်ခဲ့တဲ့အနေထားရှိတယ်ပေါ့နော်တစ်ဖက်ကကျွန်တော်တို့ရဲ့လူလူတိုက်ပွဲ Cyber Resistance တွေအားကောင်းတဲ့အချိန်မှာတစ်ဖက်ကကျွန်တော်တို့ Unresistant လက်နက်ကင်တိုက်ပွဲအတွက်ပြင်ဆင်မှုတွေဆောင်ရွက်ခဲ့တယ်2022မှာဆိုရင်ဒါကျွန်တော်တို့ပြောရမယ်ဆိုရင်လက်နက်ကင်တိုက်ပွဲကအရှိန်ရလာတယ်23မှာဆိုရင်ကျွန်တော်တို့ကဒါရန်သူကိုပို့ပြီးတော့တရားပေးလာနိုင်တဲ့အနေထားရှိတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့စစ်ရေးတိုက်ပွဲကပို့ပြီးတော့မှရှေ့ရောက်လာတဲ့အနေထားရှိတယ်လို့ဒါကျွန်တော်တို့ပြောလို့ရတယ်ဒူဒူကလည်းပို့ပြီးမျောလင့်လာတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ယုံကြည်တာကကျွန်တော်တို့ရဲ့အဆုံးသက်တိုက်ပွဲကျွန်တော်တို့ရဲ့ end game လူတော်လန်ကြီးရဲ့ end game ဟာစစ်ရေးတိုက်ပွဲနည်းလမ်းတစ်ခုထဲတက်ဆိုင်တစ်ဖက်ကဒူဒူတိုက်ပွဲလူလူလိုင်းနဲ့တစ်ဖက်ကစစ်ရေးတိုက်ပွဲနော်စစ်ရေးလိုင်းကိုပေါင်းဆက်ပြီးတော့ပဲအဆုံးသက်ရလိမ့်မယ်ကျွန်တော်ယုံကြည်ထားတယ်ဒါကြောင့်ကျွန်တော်တို့ကအဲ့ဒီယုံကြည်ချက်တိုင်း2024မှာပုံဖော်ဖို့အတွက်နော်ဝိုင်းပြီးတော့မှစူးစမ်းနေကြရလို့ပြောလို့ရပါတယ်။ဒါကြောင့်ပြန်ချုပ်ရမယ်ဆိုရင်တော့ကျွန်တော်တို့မျိုးတော်တန်ကြီးဒီလားဟိုပြောရမယ်ဆိုရင် Civil Resistance ဒီနိုင်ငံနဲ့စတင်ခဲ့ကြတာဖြစ်တယ်။အဲ့ကနေမှတခါ Amber Resistance အတွက်ကျွန်တော်တို့တွန်းနိုင်ဖို့အတွက်ပြင်ဆင်ခဲ့ကြတယ်။အခုချိန်မှာတော့မျိုးတော်တန်ကြီးရဲ့အဆုံးသက်တိုက်ပွဲကိုလက်နက်ကင်တိုက်ပွဲနဲ့တစ်ဖက်ကလူလူတိုက်ပွဲအဲ့နှစ်ခုဟာဖန်ချက်ညီပေါင်းဆက်ပြီးတော့မှတွားရမယ်နှစ်ဖြစ်တယ်လို့ကျွန်တော်တို့ယုံကြည်တယ်။ကျွန်တော်တို့အခုတော့ Total Resistance Movement ပေါ့နော်။အလုံးစုံအထွေထွေအဲ့ဒီအော်ပါခံမှုเนาะနိုင်ငံရေးရာရင်ဆိုင်အန်တုမှုတွေနဲ့ကျွန်တော်တို့2024မှာကျွန်တော်တို့ကစစ်ကောင်စီအလုံးစုံပြတ်တုံးရေးအတွက်ကျွန်တော်တို့တိုက်ပွဲဝင်ကြရမယ်ပြင်းပြင်းထန်ထန်ဗက်ပေါင်းစုံကနေကျွန်တော်တို့ဖိအားပေးပြီးတော့မှတက်ကုံလွှင့်ရွတ်ဆုံဖွင့်ပြီးတော့မှကျွန်တော်တို့သွားကြရမယ်နှစ်လို့တော့ကျွန်တော်ကတော့ယုံကြည်ထားပါတယ်ခင်ဗျာအဲ့ယုံကြည်တဲ့အတိုင်းကျွန်တော်တို့ဒါလူတို့ကိုလည်းဒီ၃နှစ်ပြည့်တရင်စကားတွေနဲ့စပြီးတော့မှတုံ့စော်စီရင်နေပါ